Hello, Gang Sangha, ladies and gentlemen. My name is Wife of Gulor, and I'm from 72gold.org. Okay. And homepage ma shopping item la thame na. And bomalo ni ja time jo booster ko be win lai win bi jo booster ma ba shi le so tap ni shi. Tap ni di ma di tap ni myu sa le yulo ya de. ဆိုတော့မဆိုပါဘူးကျွန်တော်ယူလိုက်မယ်နော်ဒီ
program မှာကျွန်တော်တို့ library တစ်ခုထည့်မှာနော်မဆေးရ wifi cooler ရေးထားတယ်wifi ဒီမှာရေးလို့မရဘူးဒီမှာရေးလို့မရဆိုတော့ကျွန်တော်က search form မှာပြောင်းထားလို့ပြောင်းလိုက်မယ်တော့ကျွန်တော် form ကို file ကို setting ကိုတစ်ချက်သွားလိုက်မယ်သွားပြီးတော့form ကိုတစ်ချက်သွားလိုက်မယ် f1d form okay there we go form မှာကျွန်တော်တို့ကဒီမှာတစ်ချက်နှိပ်လိုက်ရင် wifi form နဲ့ wifi form ကိုကျွန်တော်ကလာပြီးတော့show monospace ကိုကျွန်တော် online show monospace form offline မှာ online ပြီးအားလုံးအကျဉ်းမှာ zoji 1ရှိတယ် zoji 1 zoji 1ကျွန်တော် keyboard တွေပြောင်းလာတော့ keyboard မှန်မှန်ဦးဖြစ်နေတယ်ရမှာပြီးကျွန်တော်သုံးကြည့်အောင် apply okay လို့မရဘူးလို့ဆိုရအောင်အဲဒါမှမကျွန်တော်မသုံးတော့ zoji 1ကို setting ကိုပြန်သွားပြီးတော့ကျွန်တော် form မှာ area ပဲပြန်ထပ်ထားမှာနော် area နည်းတော့ပြန်ထပ်ထားမှာ apply okay yeah neru la la font size ကိုကျွန်တော်တို့ချက်ပြောင်းပါမယ် setting font size ကို18လို့ထားလိုက်မယ် apply okay မရဘူး area မလာဘူးကျွန်တော် why all good guys area neru မလုပ်ပါနဲ့ uu area ပဲကျွန်တော်လုပ်လိုက်ပါပြီးရင်ကျွန်တော်16ပြန်ထပ်ထားပါအားလုံး okay ဝါပါလိုက်မယ် apply okay incredible area မလာတော့ sorryอีเวียมาล่ะสรอีเวียมาล่ะสรติกองติกองยกสูเรติกองยกสูเรเอจีเวียเนโรยกสูเรโอเคอีเวียโอเคบ่าวซ้อมบ่ารู้ไม่อยากสิเนี่ยไม่อยากอูยดิมาล่ะพูลอินเดอะดาบชิคัมออนโนအဲ့ကြောင့်ကျွန်တော် live ပြီးတော့ okay ဒီကမှဆို apply okay နော် okay ဒီတင်ကတာကခုတိခံလိုက်ပြန်နော်ပုံစံတော့ font ပုံစံနဲ့ပြောင်းသွားကျွန်တော်လည်းအာရုံနဲ့နေနောက်တယ်အဲ့တော့ကျွန်တော်မှလာပြီးတော့အင်္ဂလိပ်လိုပဲရေးလိုက်ရအောင်ကျွန်တော်ဘာလို့ဘာမှလို့အတင်းရေးရှင်းတယ်မသိဘူး this book a this book was wintd and wool come onPHP with LAI via Laravel 5.3 by Wi-Fi Gula. This book will help those who are developer. Will help developer to create quick project, UNCK quick.And dynamic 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 BIOG ECD project. Okay, incredible. Look at Max. And that's one of my refresh role I mean. Wow. Taking a long time. And better than a long year, Joe. Better than a long time. Better than a long time. Better than a long time. Better than a long paragraph. Better than a long time. Paragraph out. Paragraph out. Being eaten, you know, better than a cushy. Not eat a cool out. Not eat a cool out.အင်းဒီကောင်ကျော်ဒီနားလေးလာကစပရီဘတ်ချက်ရိုက်ဒီကောင်လည်းလာကဘလို့အလောက်ထိရုပ်ဆိုအောင်ဟောပူတာဟုတ်နော်အဲ့တော့ button ကကျွန်တော်ကဒီမှာကြတော့ viewdetdt ရဲ့ဒီကောင်ကကြတော့ add to cart okay အဲ့တော့ button လုံးရှိပြီကျွန်တော်ဒီမှာ refresh လုပ်လိုက် add to cart ရဲ့ viewdett ရဲ့ incredible okay အဲ့တော့ဒီမှာကြတော့ကျွန်တော် primary လို့ထားတာ default လို့ထားတာ primary လည်းမလာတော့ default လည်းမလာဘူးနော်အဲ့တော့ primary လို့မထားဘဲနဲ့ကျွန်တော်ဘာလို့ထားတင်လဲဆိုတော့အလုံးမထားတင်ပါဘူး primary ပဲထားတင်ပါတယ်ဥပမာကျွန်တော်ဒီမှာ dng ရဲ့ danger ဆိုသူဘာ color ပေးမလဲလို့နော် bootstrap color တွေမဟုတ်တော့ဆိုတော့ကျွန်တော်နည်းနည်းကြောက်အောင်လား okay danger ဆို view dt ရဲ့ပြီးရင်ကျွန်တော် add to cart ကိုလည်း danger နဲ့1နဲ့စမ်းကြည့်အောင် war နဲ့1နဲ့ဒါတော့1နဲ့စမ်းခြင်း2 bit info how about info okayokay info เนาะကျွန်တော်ကြိုက်တာ info ပါလာပဲအဲ့တော့ info လေးထားလိုက်မယ် info and my refresh လိုက်ပြီအဲ့တော့ဒီကောင်ကျွန်တော်တို့ကဟမ်ဘယ်လိုလုပ်တယ်လဲဆိုတော့ညာဘက်ဆွဲတယ်เนาะညာဘက်ဒီကောင်ညာဘက်ဆွဲမယ်ကျွန်တော် bu.rgd ပါဒီကောင်ညာဘက်မှာကတ်နေအောင်เนาะ refresh လိုက်မှမျောလေးနဲ့ပြန်လာတက်လာမယ်ဒါမှမဟုတ်ဘာလဲအရှင်းလို့ရအောင်เนาะဟုတ်မတော်ဘူးကျွန်တော် display block တွေပါလေလောက်အောင်လားနော်အ
okay အဲ့တော့ view detail ရဲ့ add get နှစ်ခုရှိပြီ laravel book လို့ရှိပြီ ဒီစာကြောင့်ကျွန်တော်တို့ကဘယ်လိုလုပ်လို့ရမလဲဆိုတော့ ဒီစာကြောင့်ကတော်တော်ဆိုရောကျွန်တော် h1 ကအ text align center ထားလိုက်ပါဦး star x equal to text align center text align star x equal to text align center okay look at next ကျွန်တော်အဲ့လိုထားလိုက်မယ်ထားပြီးတော့ကျွန်တော်စဉ်းစားနေရတဲ့ခဏလေးစအောင်နော်ခဏလေးစအောင်ဆိုတော့စဉ်းစားနေတယ်ဆိုတော့ဘာလို့စဉ်းစားမလဲဆိုတော့မသိတော့စဉ်းစားနေရပါလဲဆိုတော့တရားတွေကိုကျွန်တော်တို့ကကိုယ်ပိုင် CSS နဲ့ရင်းကောင်းမယ်ပြန်နော်အဲ့ဒါလေးကျွန်တော်အချိန်ရှိလာမသိကြည့်လိုက်အောင်ပါ ဆေးမင်းတွေဆိုကိုယ်ပိုင်စီရက်ရက်ခဏလေးပဲရေးလိုက်မယ်နော်ဒီကောက်ချင်းကျွန်တော်ဒိထားမယ်ကျွန်တော်အပေါ်မှာချိန်မယ်တချို့ရတော့မိတ်ဆွေတို့အောက်မှာချိန်ဖို့ပြောတယ်မှာတော့လည်းဆိုကျွန်တော်အတွေ့အကြုံများမိတ်ဆွေတို့ကဒုက္ခအဲ့လက်လိုက်တူပါမယ် ဆိုတော့ CSS ဆိုရနော် CSS ထဲကမှာအမှန်အရင်မိုင်းတော့ CSS နော်အိုကေအဲ့တော့မိုင်းတော့ CSS မှာကျွန်တော်ဘာမှမရေးဘူးနံပါတ်1ကကျွန်တော်ဘာမှလမ်းမလဲပြတ်တနာတွေကိုရှင်းတဲ့နေယူကျွန်တော်မရေးပြတော့အုတ်မိတ်ဆွေတို့ဒါမှမဟုတ်ကဒီကောင်တွေကိုပဲကျွန်တော်တို့ဟုံးအောင်ရအောင်နော် ဟုတ်ပါကျွန်တော်ဒီပမာသာပေါ်ခြင်းတဲ့ကွန်တက်အေရီယာမှန်တယ်များအခုပါရာဂရက်လေးကျွန်တော်နောက်ပိုင်းပမာသာပေါ်စေခြင်းနဲ့ဘာမစ်ထားခဲ့လိုက်အဲ့တော့ကျွန်တော်ကတော့ကလပ်ဘာမစ်အားလုံးဟုတ် why always go guys အဲ့တော့ဒီမှာအဖိုအန်ဒီဖောအဖီအမ်အိုင်အိုအဖမ်လီယူအဖောဖမ်လီယူဘာလို့ပြောမလဲဆိုတော့ဒီမှာဇက်အေဒဘလူးဂျီဝိုင်းအစောဂျီဒက်ဝမ်နော်အိုကေညာနော်အဲ့တော့မှာစီမေကျွန်တော်တို့မှာဟာရီဆက
CM က color blue လို့နော်ဟုတ်ကဲ့ချိန်ပြီးတယ်နော်ဘာမှမပြောင်းလဲဘာလို့အရင်နောက်ပါလေဟုတ်ကဲ့ refresh ပြန်လုပ်မယ်ရပြီနော်အဲ့တော့ဒါမျိုးလေးကျွန်တော်တို့ကသုံးခုသွားလုပ်မယ်ဆိုတော့ကျွန်တော်သုံးခုလုံးသွားလုပ်လိုက်တော့မယ်ဘယ်လိုလုပ်တော့မလဲဆိုတော့ဒီနေ့ကမှန်မှန်အောင်တော့ခဏကြာကျွန်တော် database တွေကထုတ်လာပြီဒါတွေကို dynamically တည်ဆောင်မှာအခုကကျွန်တော်ပြင်ဆင်စေ color ဖြစ်နေတဲ့အတွက်ကြောင့်ဒီနည်းကိုသုံးတာအဲ့တော့ one product stem one product end ကိုကျွန်တော် copy ကူးချမယ်နောက်ထပ် one product stem ဟုတ်ပြီလား okay copy ကူးရမှာရှင်းအောင်ကျွန်တော်လုပ်နေတာเนาะအဲနောက်တစ်ခုကူးတယ်ပြီးရင်နောက်တစ်ခုကူးတယ် incredible incredible okay login ax အဲ့တော့ဒီမှာကျွန်တော် php width ဆိုပြီးတော့ဆိုတော့နောက်ထပ်တစ်ပုံနှစ်ပုံလို့ရယ် android ရယ် android hack ရယ်လीနော်အဲ့တော့တဘုံဘုံလုံးကို images ထည့်လာထည့်ထားမယ် images okay android deployment ကြည့်ရမယ်အဲနံပါတ်2ကကြတော့ andr one android dever လို့ pm yani deployment.png okay နံပါတ်3ကကြတော့ကျွန်တော်တို့ကဘာသာအုပ်လဲဆိုတော့andr one android hack.png gpg ရောဘာ gpg gbash okay အဲ့တော့မလာရီ refresh လုပ်ကြည့်လိုက်မယ် refresh လုပ်ခြင်းအားလုံးညွှန်ပြထားတဲ့အချိန်မှာ android hack နဲ့ android application deployment စာအုပ်ပုံရလာပြီနော်စာအုပ်နာမည်လေးတို့ချက်လောက်ပြောင်းလိုက်မယ်ဒါဟိုဟိုအကျဉ်းလောက်တာတော့လောက်တာပါဒါပေမဲ့ရုပ်ပြဆင်းပြမဖြစ်ဘူး android hack yandiaudi android hack hack ဒီမှာကျတော့ကျွန်တော် android application deployment android app dev လို့နော်ရှင်းဝိုင်းကျွန်တော် game ပါလေနော် oop incredible looking nice and nice la ma nice la တော့ကျွန်တော်မပြောတော့ဆိုတော့ကျွန်တော်ပြောခဲ့လို့ပဲ personal takes ပဲလေနော်ကိုကဘလို့ခံစားမိလေပေါ့အဲ့ဒါကိုကမမှုတည်ရနော် okay very nice looking good အဲ့တော့ကျွန်တော်နောက်တင်ကြတာကြာရင်ဒီတပ်ပုံလေးကိုကျွန်တော်အခု admin ban နဲ့တီဆောင်မယ် admin ban နဲ့တီဆောင်မယ်ဆိုတော့ login လုပ်ခိုင်းမယ်ပေါ့ login ဝင်ပြီးွားရင် admin ban နဲ့တီဆောင်မယ်ဒါပေမဲ့ဟို login system นี่တကယ်ဆိုရင်ကျွန်တော်တို့ဖြစ်တင်တာကိုကျွန်တော်ပြပြမယ်ထားလိုက်ပါနောက်တင်ကြတာပါပြောတော့